Okay ကျွန်တော်ဒီနေ့ blender နော်စလိုက်ရအောင် Okay ကျွန်တော်ဖွင့်နိုင်မယ် blender blender စပွင့်ခြင်းဆိုရင် blender အရင်မြန်တယ်နော်စပွင့်ခြင်းဆိုသူကဒီ language ပေါ့နော်ကိုတို့ကြိုက်တာရွေးလို့ရတယ်မြန်မာတော့မပါဘူးထိုင်းတော့ပါပါတယ် Okay ဒါကိုကြိုက်တဲ့အရာရွေးပြီးတော့သုံးပြလို့ရတယ်နောက်ပြီးတော့ blender 2.7 shortcut နဲ့သုံးလို့ရတယ်select မှတ်က left click လား right click လားဆိုတော့ကျွန်တော် left click ပဲသုံးမယ် play button ဆိုတာဒီကောင် play back နော်အောက်ကကိုတို့ timeline ကို play တဲ့ဟာအဲ့ဒါ space bar ကောက်ပါတယ် space bar ပဲကောက်ပါတယ်အဲ့မှာကိုကြိုက်တဲ့အရာတွေသုံးလို့ရတယ်ဒီ themes တွေပေါ့နော်ကိုကြိုက်သလိုသုံးလို့ရတယ် light လား dark လားရေးရွယ်ထားလိုက်ပါနော် minimalist လည်းကောင်းပါတယ်နော်ဒီကောင်လည်းနည်းနည်း dark ပုံစံမျိုးဖြစ်တယ် Okay နည်းနည်းတော့ဝါတယ်ကောင်ကြည့်ရတာဒီကောင်ပိုရှင်းတယ်နော် dark က Okay next လိုက်မယ်သူကဘာနဲ့စခေါ်မှာလဲဆိုတော့ကျွန်တော်တို့ general နဲ့ပဲစခေါ်လေးရှိပါတယ်general ဆိုတာ define ပါပဲနော် general ဆိုတာတော့ define ပါပဲ general နဲ့စခေါ် Okay အဲ့မှာကျွန်တော်ဘာလုပ်လို့ရလဲဆိုတော့ဒီ layout ရှိမယ် modeling layout ဆိုတာကဒီတိုင်းပါပဲမြင်နေရတဲ့အတိုင်းပဲmodeling ဘာမှဆိုရင်တော့သူကဒါလေးအောက်ကဟာလေးပျောက်သွားတယ်အတူတူပါပဲ layout နဲ့ modeling ကဒီအောက်ကဒီဘားလေးပျောက်သွားတာနဲ့ပဲဆိုင်နေပေါ့နော် Okay နောက်တစ်ခုက sketch လောက်တဲ့ဟာပေါ့နော် sketch လောက်တယ်ဆိုတာကဘယ်လိုပြောရမလဲဆိုရင်ဒီလိုမျိုးပေါ့နော်ဒီကောင်ဒီလိုမျိုးဆွဲလို့ရတယ်ပေါ့နော်sketch လောက်တယ်ဟိုဒီအလူတွေပါရင် sketch နော်ပပူးထူတာပေါ့နော်နောက်တစ်ခုက UV ပေါ့နော် UV edited unwrap ပေါ့နော်unwrap လုပ်တယ်နောက်တစ်ခုက texture paint နဲ့ texture တွေရေးလို့ရတယ်နောက်တစ်ခုက shading material တွေကတ်တယ်နောက်တစ်ခုက animation လုပ်လို့ရမယ် rendering တွေရှိမယ် composite ခုန rendering လုပ်ထားတဲ့ image ကိုဒီမှာ composite ထားလုပ်လို့ရတယ်နောက်ပိုင်း general ဒီ geometry node ပေါ့နော် geometry node လုပ်လို့ရတယ်နောက်ပြီးတော့ script တွေရေးလို့ရတယ်ဘာတက်လဲမသိဘူးOkay ဒါဆိုရင်တော့ကျွန်တော်တို့ဒီ navigation အပေါ်ကဘာပေါ့ menu bar လို့ခေါ်မယ်ဒီကောင်တော့ဒီ menu bar ပေါ့နော်ဒါကပုံမှန်အနေထားပါပဲဟိုအရင်တော့လည်း 3D software တွေဆိုရင် menu bar မှာပါမယ် navigation bar နဲ့ပါမယ် tools ပါမယ်ဒါကပုံစံအတူတူပဲ Okay ဒီဘက်ကspring cut key လေးခေါ်လိုက်ခဏလေးရောOkay ဒါတော့ပြဟုတ်ဒါလေးရွှေ့လိုက်မနော်ခဏwhite thickness font size mouse size Okay အရင်ဆုံးပေါ့နော်ကျွန်တော်တို့ဘာရှိလဲဆိုတော့ဒီဘက်ကဘာပေါ့နော်ဒီကောင်ကိုတို့ navigation panel လို့ခေါ်တယ်သူ့ရဲ့ သူ့ရဲ့ shortcut က n နော် navigation ပေါ့နော် Okay ဒီဘက်ကဟာပါလဲဆိုရင် tools တွေနော် tools တွေpedal နဲ့တိုင်းပါလား move လုပ်မှာလား scale လုပ်မှာလား rotate လုပ်မှာလားအဲ့လိုမျိုးပါတယ်ဟာ tools တွေ tools ဆိုတော့ rotate ပေါ့နော် Okay ဒီဘက်က n ဒီဘက်က n Okay ဒီဘက်က tools ပေါ့နော်ဒီဘက်က n ဒီဘက်က tools Okay ရပြီအဲ့ဒါဆိုရင်ဒီမှာဒီကောင်ပေါ့နော်ဒီကောင်ကိုတို့ကဒီနားလည်သွားပြီဆိုရင်အဲ့မှာဒီသူ့ရဲ့ viewport တွေကကိုယ့်အကို customer လုပ်လို့ရတယ်ဆိုပါစို့ကျွန်တော်တို့ဒီ tablet နဲ့သုံးမဲ့လူတွေပေါ့နော် tablet နဲ့သုံးမဲ့လူတွေကျတော့တစ်ခုရှိရယ်အဲ့ setting လေးတစ်ချက်သွားပါဒါကတော့ပုံမှန်သုံးနေကြပါတော့ကျွန်တော်သုံးနေကြဖြစ်တဲ့
setting ပေါ့နော် control panel တွေကိုခေါ်လိုက်မယ်ဒါ welcome tablet တွေပဲဖြစ်ဖြစ်ပဲ tablet ပဲဖြစ်ဖြစ်သုံးလို့ရတယ်နော် Bandash နဲ့Bandash sorry welcome tablet properties ပေါ့နော်အဲ့မှာကနော် pan ပေါ့နော် pan မှာဒါထားနေကြပေါ့နော်ကျွန်တော်ထားနေကြအပေါ်က right click အောက်က middle click အောက်က clip ပေါ့နော်ဒီကောင်က press လုပ်တဲ့ဟာ clip ပေါ့နော်ဒါ middle clip ထားတယ်အဲ့လိုမျိုးပြောင်းသုံးလို့ရတယ်ဆိုရင်လည်းသုံးလို့ရပါတယ်ဒါကဒီ tablet ပေါ့နော် tablet ဆိုရင်ဒီမှာ middle click ကိုဖိလိုက်လို့ရှိရင် middle click ကိုဖိပြီးတော့ဒါ tablet နဲ့သုံးရတာနော် middle click ကိုဖိပြီးတော့သွားရဲဆိုရင်ဒီကောင်ကဒီ view board လှည့်ကြည့်လို့ရတယ်နောက်တစ်ခုကကိုလို middle click ရယ် control ရယ်ဖိလို့ရှိရင်သူက zone in zone out လုပ်လို့ရတယ်middle clip ရယ် control ရယ်ဒါကကျွန်တော်ဒီ pan နဲ့သွားနေပါတော့ middle clip ရယ် control ရယ်ဆိုရင်ရှေ့နောက်သွားမယ်နောက်တစ်ခုကကိုတို့ shift ရယ် middle clip ရယ်ဆိုရင် pan ပေါ့နော် pan view ပေါ့နော်ဒါဆိုရင် orbit view middle clip ပြီးသွားရင် pan view control ရယ် middle clip ရယ်နောက်တစ်ခုက shift ရယ် middle clip ရယ်ဆိုရင် pan ရှေ့တိုးနောက်ဆို zone နဲ့ zone out က control ရယ် middle clip ရယ်ပြီးသွားရင် shift ရယ်middle clip ရယ် pan နောက်တစ်ခုက middle clip တစ်ခုလဲဆိုရင် orbit ဒီ mouse သမားတွေအတွက်လည်းအတူတူပါပဲရှေ့တို့နောက်ဆုတ်ကတော့လွယ်ပါတယ် middle wheel ပေါ့နော် middle wheel ရှိမယ်နောက်တစ်ခုကmiddle wheel လှည့်တယ် pan ဆိုရင် shift ကိုဖိမယ်သူကတော့ control မလိုတော့ဘူးလှည့်ကြည့်တယ် orbit middle clip ပြီးတော့ရှေ့တို့နောက်ဆုံး middle wheel ကိုလှည့်တယ်နောက်ပြီးတော့ shift က pan view okay ဒါဒီနှစ်မျိုးလုံးသုံးရတာအဆင်ပြေရပေါ့နော်ဒီ 3D Max လို့မဟုတ်ဖိနဲ့ဒီ Blender ကသုံးရတာပို့ပြီးတော့အဆင်ပြေတဲ့အထက်ထဲမှာပါတယ်ကျွန်တော်တကူလောက်ပြမယ်ဒီမှာဆိုရင်လည်းAC ပဲနော်ဒီ program ဘာလို့ပြပါ screen cutting ဒီဘက်မှာ cut key ကမပေါ်ဘူးပဲဒီဘက်မှာပဲပေါ်တာလေးယောက်ထဲမှာပေါ်တာဘာလို့လဲမသိregion ကြောင့်လားတဲ့ region ကြောင့်ဒီမှာဆိုရင်ကျွန်တော်ဆွဲလို့ရတယ်ပေါ့နော်အရန်အဆင်ပြေတယ်နော်အရန်အဆင်ပြေရအဓိကဒီနှစ်မျိုးသုံးမျိုးပေါ့နော်နှစ်မျိုးသုံးမျိုးသုံးလို့ရတာကအဓိကအရေးကြီးရပေါ့နော်ဆိုတော့ဒီအဓိကတော့ဒီ sculpting ရောဒီဥစ္စာကိုသုံးလို့ရတဲ့အတွက်အဆင်ပြေတယ်လေးအောင် start region ပြန်ပြောင်းနေရအဆင်မပြေဘူး okay ဒါကနှစ်မျိုးသုံးလို့ရတယ်ဆိုရဟာT က2ပါဒီကောင် N က navigation ပါနော် T ရဲ့ N ရဲ့နှစ်ခုရှိတယ်အမြဲတမ်းလွယ်တတ်ပါတယ်လွယ်ပါတယ်ကျွန်တော်ဒီဒါလေးရှင်းပြရင်သူโอเคနောက်တစ်ခုက cursor မိတ်လွတ်လို့ရတယ်လို့ပြောတယ်ဆိုပါစို့ဒီ panel ကြီးကိုကိုတို့ကဒီဟာပေါ့နော်ဒီကောင်ကိုကိုတို့ကဘာပြောင်းရင်လဲဆိုတော့ဆိုပါစို့UV edit လုပ်ချင်တယ်ဒီ layout style မှာပဲဒါမှမဟုတ်ရင်ကိုက custom made လုပ်ချင်လား custom made လုပ်ချင်ရတယ် custom made လုပ်ချင်ဒီမှာ plus sign လေးခေါ်လိုက်မယ်နော်သူက pan generate ဘာလိုချင်တာလဲပေါ့နော် 2D သမားဆိုရင် 2D animation ကိုရွေးလိုက်လို့ရတယ်ရွေးပြီးတော့အဲ့မှာဘယ်ဟာနဲ့လောက်မှာလဲနော်အခုလောဆယ်ကျွန်တော်ဥစား generate layout နဲ့ပဲတွားလိုက်မယ် plus ဒါကိုယ့်ရဲ့နာမည်ပေးလို့ရတယ်ဆိုပါစို့စလုံးပေါ့စလုံးdouble click ထောက်လို့ရနော်စလုံးရင်ပန်းတယ်ပေါ့နော်အဲ့မှာကျွန်တော်ကဒီလိုမလုပ်ချင်ဘူးဒီဘက်ဒီ outliner ပေါ့နော် outliner လို့ခေါ်မှာပေါ့အဲ့ကောင်မလိုချင်ဘူးကျွန်တော်ကဘာလိုချင်တာလဲဆိုတော့ဒီမှာ reference ကြည့်ဖို့အတွက် image လိုချင်တာရတယ်ကိစ္စမရှိဘူးဒီဟာလေးကိုနှိပ်ပြီးတော့
အဲ့မှာ image editor ဆိုတာရှိရဲအဲ့မှာ open သွားလုပ်လဲဆိုပါစို့နော်ဒါနောက်ပိုင်းကျရင်တော့အသေးစိတ်ပြောသွားမယ်အခုလောလောဆယ်တော့တခုခုပေါ့နော်ဒီမှာပေါ့အဲ့ပေါ်လာဆိုပါစို့ဒီကောင်လေးပေါ့ဒီကောင်လေးကိုကျွန်တော်ဘေးမှာကြည့်ပြီးတော့ဆွဲမယ်ပေါ့ဒါ image editor okay အဲ့လိုမဟုတ်ဘဲနဲ့ဒီကောင်ကိုကျွန်တော်တို့ကtop front left ပေါ့အဲ့လိုမျိုးကြီးတွားကျင်နေဆိုရင်ရတဲ့ 3D viewport ကိုတွားမယ် 3D viewport မှာဆိုပါစို့ဒီကောင်ရှိမယ်ပြီးတော့ရင်ဒီကောင်နှစ်ခုကို join လိုက်လို့ရတယ်ဆိုပါစို့ဒီလွတ်တဲ့နေရာမှာ right click ပေါ့နော်ဒါအလွယ်ဆုံးပေါ့နော်ဒီထက်ဥစားဖြစ်တဲ့နောက်ပိုင်းကျရင်ကျွမ်းကျင်ဒီလိုတွေပါဆွဲချလို့ရတယ်နော်အလွယ်ဆုံးပြောပြမယ်ဆိုရင် right click join area ပေါ့ join လုပ်လို့ရတယ် right click join area နောက်တစ်ခုကကိုတို့ဒီကောင်ကိုထပ်ပိုင်းနေတယ်နော်ထပ်ပိုင်းနေတယ်ဆိုရင်sorry right click split vertical split vertical နောက်ပြီး right click split horizontal နော်ဒါဆိုရင်ဒီကွက်အဲ့လိုမျိုးပုံစံမျိုးကိုယ့်အကိုဒီဟာတွေကိုချိန်ကြည့်လို့ရတယ်ပေါ့နော်နောက်တစ်ခုကဒီကောင်ကိုဒါကဒီကောင်ကိုကျွန်တော်တို့တခြား window တဲကိုတွားပြီးတော့ဆွဲလိုက်လို့ရသေးတယ်တခြား window ကို join area right click ဒီကောင်ကတကယ်လက်ထောင်လာမနေ show to bar တို့ပေါ်ကျွန်တော်နောက်ကြရင်ပြန်ပြပေးဒီကောင်ကဒီဘာလောက်လို့ရပါဘူးเนาะတကယ်လို့ဒါကိုတို့ကဒီလို split တွေဘာတွေနဲ့မလုပ်ချင်ဘူးเนาะဟိုစားအရန်လွယ်တယ်ဆိုရင်သူကဘယ်လိုမျိုးရှိလဲဆိုတော့သူ့မှာဆိုပါဆိုဘေးဆွဲတယ်ပေါ့နော်ဒီ down ကနေဘေးကိုဆွဲလိုက်တယ်ဆိုရင်သူကတစ်ခုပေါ့နော်တစ်ခုထပ်ထွက်လာတာရှိတယ်ဆိုပါဆိုကိုတို့ထည့်ကျင်တယ်ပေါ့နော်ထည့်ကျင်တယ်ဆိုရင်သူကဘယ်လိုမျိုးအထာလေးရှိတယ်ဆိုတော့ဒီဘက်ကဆိုပါဆိုဒီကောင်ကိုကျွန်တော်တို့ခွဲလိုက်မယ်ခွဲပြီးတော့ဒီဘက်မှာကျွန်တော်တို့ရှိနေတယ်ဆိုရင်ဒီဘက်ကနေဒီလိုမဆွဲဘဲနဲ့နော်ဒီဘက်မှာရှိတဲ့ panel တွေကနေကျွန်တော်တို့ကဒီဘက်ကိုပြန်ဆွဲလိုက်တယ်ဆိုရင်သူကကြံပြီးတော့ပေါ့ဆိုပါဆိုဒီကောင်ဆိုရင်လည်းဒီဘက်ကိုဆွဲတယ်ဆိုရင်အပိုထပ်ထွက်လာတယ်ဒီအကွက်ထဲမှာရှိလျက်သားနဲ့အပြင်ဘက်ကိုထုတ်ဆွဲလိုက်တယ်ဆိုရင်သူကဝင်သွားတယ်နော်အဲ့လိုမျိုးတွေစမ်းကြည့်ပေါ့နော်စမ်းကြည့်โอเคဒီအကွက်ထဲမှာကျွန်တော်တို့ကရှိနေတယ်အဲ့ဒါကိုအပေါ်ဆွဲလိုက်တယ်ဆိုရင်သူအသစ်ထွာလာတယ်ဒီကွက်ထဲမှာရှိနေရတာနဲ့အောက်ကိုဆွဲလိုက်တယ်ဆိုရင်သူကပေါင်းတယ်နော်ကျွန်တော်ဒီ blender set 3တော့ဆိုရင်အဲ့ဒီဟာနဲ့တော်တော်time ပတ်တယ်ပေါ့နော်ဒါပေမဲ့အခုကတော့ဥစားဒီကျွန်တော်ကတေချာဥစားဖြစ်ပြီးတော့လောက်လာဆိုတော့လောက်တာအတွက် ACC ဖြစ်လို့ရတယ်ဒီဘက်အကွက်ထဲမှာရှိလို့ရှိရင်အပေါ်ဆွဲလိုက်တယ်ဆိုရင်ဆိုပါစို့အပေါ်ဆွဲလိုက်တယ်ဆိုရင်အသစ်ထွက်တယ်အဲ့လိုမဟုတ်ဘဲနဲ့ဒီအကွက်ထဲမှာရှိလျက်သားနဲ့သူ့ရဲ့ဆန့်ကျင်ဘက်တခြားနေရာကိုသွားလိုက်တယ်ဆိုရင်သူပေါင်းတယ်โอเคနော်ရမှာနော်ကိုကြိုက်တဲ့ panel ကိုဆိုပါစို့ကျွန်တော်တို့ကဒီလိုမကြိုက်ဘူးကျွန်တော်တို့ 3D mask လို့ပဲတုံးနေတာရတယ်ကိစ္စမရှိဘူးကျွန်တော်တို့ဒီမှာ၄ကွက်ဖော်လိုက်ပေါ့ဒီမှာတစ်ခုဒါကတစ်ခုပေါ့၄ကွက်တုံးနေတာဆိုရင်၄ကွက်ရှိတဲ့အနေအထားကိုကျွန်တော်တို့ကိုယ့်အကို customize လုပ်ပြီးတော့တုံးနေရတယ်ဒီ panel ကကြော properties panel ရောက်ပါရတယ်properties နော် properties panel ဒါဆိုရင်ကျွန်တော်တို့ဒီဘက်ကကျတော့modify တွေလုပ်မယ်ဘာလဲညားတယ်เนาะဒီထဲမှာထပ်ခေါ်လို့ရသေးတယ်ခုနကကျွန်တော်တို့ဒီ outliner ပေါ့နော် outliner ဟိုမှာတော့ layer လို့ခေါ်တယ်ဒါကျွန်တော်တို့ဒီအခေါ်က layer ဟာလဲဆိုတော့ outliner ဆိုတာကျွန်တော်ဒီမာယာအခေါ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ဆိုပါစို့ပုံကျွန်တော်တို့ဒီ3 mask ရဲ့ပုံစံဆိုရင်ဒါဆိုရင် perspective view ပေါ့နော်ဒါဆိုရင် perspective view
ဒါဆိုရင် perspective view ဒါဆိုရင်ရှေ့ရ view ပေါ့ဟုတ်ပါရှေ့ရ view ဆိုရင် y x minus နော်ဒီကောင်ပေါ့နော်နောက်တစ်ခုကဒီကောင်ပေါ့ x ပေါ့နော်ဒီကောင် top view set ဆိုတော့ကျွန်တော်တို့ဒီဥစ္စာလေးပေါ့နော်ဒီအားလေးတွေကိုကိုချိန်လို့ရတယ်and ကကြတော့ navigation ဘန်နဲ့ t ကကြတော့2ပါတကယ်လို့ဒါဒီအပေါ်ကဟာတွေကရှုပ်ခဲ့မယ်ဆိုရင်ပေါ့နော်ရှုပ်ခဲ့မယ်ဆိုရင်ဒီဟာလေးတွေဖျောက်ထားလို့ရတယ် header နော်ဒီကောင်လေးတွေဖျောက်ထားလို့ရ header ဖျောက်လိုက်ရင်တော့အကုန်ပြောက်သွားမှာပေါ့နော်ကြိုက်တယ်လို့ကိုလောက်ခွင့်ရှိတယ်ပေါ့နော်delete ရပါတယ်ထားလိုက်နော်header လေးဖျောက်ထားနော်တခုတော့ရှိရယ်ပြန်ဖော်ခြင်းဒီအပေါ်ကမြားလေးကိုနှိပ်လိုက်ပေါ့နော်ဒါဆိုရင်ကိုတို့ navigation အကြောင်းကိုကောင်းကောင်းကြီးလောက်တတ်မယ်လို့ကိုအနေနဲ့ထင်ပါတယ်တကယ်လို့နောက်ကြရင်ကိုတို့ရွှေ့တဲ့ဟာတွေကိုကိုတို့စပြီးတော့လေ့လာရအောင်โอเคကိုတို့နောက်ကြွေကြရင်ကျွန်တော်တို့ရွှေ့တဲ့ဟာတွေကိုစကြရအောင်